ကျွန်တော်သဘောကျတဲ့ director ရှိထားပါတယ်သူတို့ကိုလည်းကျွန်တော်ရှေ့ရှောက်မှာလက်တွဲဖို့အစီအစဉ်နဲ့ရှိရပါတယ်ဟို Chris တယောက်ထင်းနေရတာမဟုတ်ဘူး Chris လည်းကျွန်တော်တယောက်ထင်းနေပဲတွဲဖြစ်မှာမဟုတ်ဘူးဟုတ်အဲ့လိုမျိုးမဟုတ်ပါဘူးကျွန်တော်လောလောဆယ်တော့ဒါကျွန်တော် central base ကအခုမှစဖြစ်တာဆိုတော့လောလောဆယ်ဦးစားပေးရတယ်မဟုတ်ပါတယ်ပေါ့နော်ဟောဆိုဒီဟိုကြာပြီလေကျွန်တော်လက်တွဲနေရအခုမှသာဖြစ်သွားလို့သာဖြစ်သွားမှာဒါပေမဲ့ကျွန်တော်စူးစမ်းနေတော့ကြာပြီဆိုသူတို့ကဦးစားပေးရမယ်ထဲမှာပါတယ်ဒါပေမဲ့အဲ့လိုပြောခြင်းအဖြစ်ဘယ်သူနဲ့မှတွဲမရဘူးဆိုတာမဟုတ်ပါဘူးအဓိကကတော့ကျွန်တော်ဇညွန်းပဲကျွန်တော်ကိုယ်တိုင်လည်းဇညွန်းရေးတယ်ဆိုတော့အဲဇညွန်းကောင်းဖို့ကျွန်တော်အရန်အလေးထားတယ်။ဘာလို့ဆိုဇညွန်းမကောင်းအောင်ရုပ်ရှင်ကကောင်းလာဖို့မရှိဘူးပေါ့နော်။အဲကြောင့်ကျွန်တော်ဇညွန်းမြေတောင်းတယ်ဇညွန်းလေးဖက်ကြည့်ရယ်။အာကျွန်တော်ကိုယ်တိုင်ကြိုက်ရလားပေါ့။ဒီ character တယောက်တည်းမဟုတ်ဘူး။ကျွန်တော်လုံးဝမှ character တယောက်တည်းမဟုတ်ဘူး။ဒီဇလန်းတစ်ခုလုံးဝကြစ်လျက်လား။ဆိုတော့ကျွန်တော်မြဲကြည့်ရယ်။ဆိုအဲ့ပုံမှာမူတည်ပြီးတော့ကျွန်တော် decision ချရပါ။ဟုတ်ကဲ့ရှိပါတယ်ရှိတယ်။ဒါပေမဲ့ကျွန်တော်အဲ့လိုပဲအဲဇညွန်းလေးနေနဲ့ပဲကျွန်တော်မလုပ်ဖြစ်နေတာ။ဇညွန်းလေးဖက်ကြည့်ပြီးတော့မလုပ်ဖြစ်။ဇညွန်းကအရန်ပြောမှဆိုခတ်တယ်။ဟိုကျွန်တော်ဆုံးဒီ now never ဟိုတနည်းလောက်ရှိပြီရေးနေရလဲအရန်ခတ်တယ်ဟိုအဲ့လိုဟိုကျွန်တော်စိတ်ကကျွန်တော်တန့်တယ်ကျွန်တော်လိပ်ပြတန့်တယ်ခြေရလည်းမဟုတ်ခြေရဆိုတဲ့စကလုံးကျွန်တော်သိနားလဲရမဟုတ်ဘူးပေါ့နော်ဟိုအဓိကဟိုအနုပညာပဲကျွန်တော်တို့ကဘယ်လောက်ထိ commitment ပေးမလဲသူတို့ဘယ်လောက်ထိအချိန်ယူပြီးရိုက်မှာလဲဇညွန်းဘယ်လောက်ထိကြစ်လစ်လဲအဲ့ဒါပဲကျွန်တော်အဲ့ပုံမှာအခြေခံပြီးတော့ဆုံးဖြတ်တာပါဟိုဘယ်သူမှကျွန်တော်ဟိုလိုမျိုးစော်ကားခြင်းနဲ့စိတ်မရှိဘူးအခြေရစိတ်လည်းမရှိပါဘူးဟုတ်ကဲ့ပိုင်မျိုးသူကတော့ကျွန်တော်နဲ့ Chris အနေဝင် agent တက်သွားကြည့်ရင်တွေ့ရပါလားအဲ့မှာပထမဆုံးသတိထားမိရယ်အပြီးတော့ဒီမိမာကြီးလိုက်တဲ့ချိန်မှာသူ့ရဲ့ဟို character ပေါ်တစ္ဆာရှိမှုပဲပြောရမှာပေါ့နော်အရင်ပြီးတော့ character ပေါ်စီမျောနိုင်မှုဒီ project တစ်ခုတစ်ခုကိုသူအထင်ပေးနိုင်မှုအဲ့ဒါတွေတွေ့လိုက်ရတဲ့ချိန်မှာဒါကျွန်တော်လက်တွဲဖို့ဖြစ်လာရပေါ့ဟုတ်ကဲ့ကုန်ကြဆေးကရှိပါဒါပေမဲ့အဓိကကျွန်တော်တို့ဒီနေထွက်ဖြစ်တာကလည်းလူဇက်ရောက်လိုအပ်တယ်ပေါ့ဒါပေမဲ့ဇက်ရဲ့ပြောမယ်ဆိုအရင်အရေးကြီးလွန်းတဲ့ခါနာတွေတော့မဟုတ်ဘူးကျွန်တော်တခြားမျိုးတွေတခြားဥမာထိုင်းတို့ပါကိုထွက်ရလေရတယ်ပေါ့တခြားနိုင်ငံတွေသွားလိုက်လေရတယ်ဒါပေမဲ့အဓိကကကျွန်တော်တို့အစကတည်းမျောလင့်ထားတယ်ကျွန်တော်ရဲ့ဟိုပေါ့ goal ပေါ့နော်ကျွန်တော်ရဲ့ရည်ရွယ်ချက်ကမြန်မာပြည်ကိုရုပ်ရှင်အနေနဲ့တဆင့် promote လုပ်ချင်တဲ့စိတ်ရှိတယ်အမြဲ tourism ကိုပဲဖြစ်ဖြစ်ပို့ပြီးစိတ်ဝင်စားလာအောင်ကျွန်တော်လုပ်ဖို့ဟိုရည်ရွယ်ချက်ရှိတယ်ဒါကြောင့်မလို့ဒီမြန်မာပြည်အခုပြပူတာတို့ဒီပုတ်ပါတို့အဲဒီငွေဆောင်တို့ပေါ့သွားချိန်မှာအဓိက tourism ကိုလည်း boost လုပ်ချင်တယ်ဒါပေမဲ့အဲ့လိုပြောချင်တာဖြင့်အတုံးလိုက်အတစ်လိုက်ကြီးနဲ့ဇက်ပြတ်မဲ့ဟာမျိုးမဟုတ်ဘူးပေါ့လေဇက်ထဲမှာပဲဖြစ်နေမယ်ဒါပေမဲ့ဒီကောက်ကြီးလိုက်တာနဲ့မြန်မာပြည်ကိုလာလေချင်စိတ်ရှိလာအောင်ကျွန်တော်ဟိုလုပ်တာပါ